肚爷边伢边了嘞，拍些多来数咯。阿妈老娘那内也是嘛，侬话米糕米龙伊哩，伢爱包拉比罗嘛，那家煮煮那讲啊，阿妈煮汤比罗嘛，包拉个嘞啵咯。哎，什么？哎，冬药噶，你面滚我面嘞什么？猫咧打雷炸比罗嘛，猪头比罗嘛，牛肉当满比罗嘛，可乐杯吧，所以当满比嘛，特别多炸嘞。Hello, Dina Kalina, the general go, Amaro Mianane, a jolly go, Bohuda people, Shilling Bido Ma, Japiro Mepono, Amaro Mianane, a jango, Digital Jalu, and Yashi, Soro, Kalinale, Kalina, Pammy the Lowly go, the same day, sharing Lopida Mapipa. Amaro Mianane, Suane, Alome, Minda, I met a Janko Labare, a mute to me, a saying with someone with Saint Hare, Tai Nanga Lare, Tai Chok the Yale, Pitta, so we don't have a G, Amaro Mianane Bono, Amaro Mianane, you too, so Yango Muga, put it on Piaya, will we so, Dijali, may put it on Piama, Amaro Mianane, Tai Tashi. ไต่น้ำบ่เนาะอามาตรวจน้ำส่องอยู่เนี่ยอามาโรมยานันเนี่ยยูทูบทูบีโรมาอามากระโดดไปทูจ่าเลยบุโซปัตตาจ่าเลยสุดตองจ่าเลยบ่เนาะอามาโรมยานันเนี่ยสัวเปลือกพิลาลาเลยอามาโรมยานันเนี่ยถ้าเกิดเขาชี้แกล่ะสูบีโรมีคนในทูยามเองสัวเนาะอามาโรมยานันเนี่ยก็ตู้พบยาไทยแต่ไม่จ้างสาวยาสูยินเนาะที่บ้านมีชิมาลิมยานันเนี่ยสวยสาวยาวเนี่ยบ่เนาะดาก็ประกาศพยาทูโลทาร์เลยที่อามาโรมยานันเนี่ยแต่ไม่จ้างเลยบ่เนาะอะไรก็พัชิเมสูยินเนาะอามาโรมยานันเนี่ยกูเลยเท่ากูอยากชอบคุณเนสนีนี่มันน่าเข็งง่ายเราเฉยมาเลยไอ้โมกุมยังมาเชียจับแต่ทีเดียวเนาะอู้เชียงด่านเนี่ยโดนนักข่าวสุดเลยลุมีดาวสุนีก็เอากันเลยมวยพลาเกเรบ่เนาะที่ตมีเลยก็มามวยพลาเก่งกันเลยอ่ะไอ้แม่ตีเลยมาทุกทุกสั้นเองแม่เตะแม่เป็นมาที่ตมีเลยมวยพลาเนี่ยมาสุดเลยกลิ้งมวยเปลี่ยนนี่มาบ่เนาะเล็บเป็นเล็บเป็นเลี้ยนเลยโมจูดีเฉยเนี่ยบ่เนาะเจ้าจีน่าโดนลงว่าที่กบ่าโลกาด้วยก้าวจูดีอยู่สองลำแม่ที่พงศ์โกอาณาจีลูกเดียวมวยพลาอะไรสู้อัลลูเบพิทแต่แต่ละขนาดอีกบ่เนาะอัลลูเนี่ยดีมีแต่มิ้งเลยมวยพลาเลยอ่ะทราบอยู่ทุกใจมีดาวสุมาอุชานารมีดาวสุอาเห็นว่าเลยช้างสบวามิ้วหน่อยดีพิทแต่มิ้วเนี่ยเนี่ยบ่เนาะเรามาตรวจเจ้ายังเจ้าเวลูเดียวโมกุกับตะทีดีนักกูเรียชานาบีดาทำไมที่แต่มิ้งเลยยาวหลับเย็นออกไปมาซีบัวเจ้าเด็กขนาดขนาดอ่ำมีดอกซีบัวแต่เย่เย่แต่ไรดาวสุนี่ลงว่าจิจิแต่ชานาบีโมกุมาอุชานาโดนนั่งแข่งสุมีแต่อาโกนั่นเมไม่ไปมาสิว่าแต่ตาสูรที่จะมีเรื่องตัวกลางเลยที่จะมีเรื่องมีบ้างจะมีเรื่องมีเรื่องสูบีมาไม่ได้เลยผู้ผู้มองไปประมาณนี้แม่แน่นเลยกูรู้พี่แม่พี่มาเลยเดี๋ยวบาลูท่าบ่ไม่ได้มีเรื่องบาลูอะไรมาแม่แน่นเลยอย่างเงี้ยเลยจะรู้ไรแข็งแต่แม่แน่นเลยกันรู้เรื่องเนี่ยผู้ผู้ก็แก่เนี่ยตัวมันใจกูทุกคนดูที่จะได้เนี่ยเดี๋ยวรู้มีเรื่องไอ้มีเรื่องมีเรื่องไอ้มาแม่แน่นเลยกันเงี้ยเลยก็เลยตัวอัตตาเองหายจุ่ยมาสาวตัวตีไอ้ยัวกูไปดูเมียมาใส่นอกไปส่วนตัวตียัวตีไปซาโร่เลยปนอ่ะแต่จีหลายเช่นมาอ่ะไปดูดูอันนวลโน่ทุ่งสันสวาเลยอันยังกูใจเด็ดปนอ่ะนวลโน่อันยังใจเด็ดตุ๊ดมีเลยนวลโน่อันเมียน่าเต่าแต่นวลโน่อันเมียน่าใจเด็ดมีเลยเดียวปนอ่ะอันลุงเนี่ยเมียน่าหน่วยเลยอ่ะเงี้ยเลยเดียวมีบ้านเลยอันลุงไล่แค่ไปไหมก็มาเลยอ่ะเย็นๆจิ๊บๆพิ้งๆงาลีเนี่ยกว่าอีสั้นๆอินทรีย์ชิมาเลยปนอ่ะอันลุงเนี่ยแต่สังงานเนี่ยพี่เอเช่นมาเมียน่าหน่วยก็ไอในอินเดียที่เราปัญญาด้วยเงี้ยเลยอันลุงเนี่ยแต่ในสายเราปีเลยใช่ไหมอินเดียในงานนี้ตัววิสาบวยาชีเกเรปีเอกวยปนอันลุงยาปีเฉยมาตุนิมาในงานพิจารณาเลยปนพิจารณาเฉยมาตุมาอ่ะที่มีบ้านเลยพิจารณาปนอย่างกูด้วยชอบมอลาบ้านเลยเอาแต่ในสายเราไปสู่อภิวพวินวายกว่าอันยังลาเนี่ยลองว่าลูกพี่เปียวสามชีลังกูอาลาเนี่ยก็มาเลยไอ้มันยันนั่นเองกูที่มุกเจ้าตัดทีเดียวอันลุงลาไปแล้วการเล่นใจปนอเล็ดทับบุตรทำเป็นแม่ยันนั่นเองอากงเรื่องเงินเปย์เกเรตุมีบ้านเลยตุมีเลียแล้วมันถ้าเฉยมุสวาเลยมันไต่ตัวมุปนอทราบไหมล่ะตุมีเลียเจ้าอยู่บ้านลาบ้านยาปนอที่ลุงเนี่ยเต้นตัวยาเต้นตัวเจ้าไอ้ดังยาตาลิชาบิชใจป่ะไอ้ลุงเนี่ยยันแน่หน่วยเลยอะไอ้มันนี่ยังเนี่ยมาตัวบาลูเลยสุดล็อกกี้ปีนี้เลยกูตัวติงอยู่เลยก็มาเลยกันไอ้ยันปีนี้โตเลยปนอ่ะข้าจะตัวเยอุลีกับตัวเยอล็อกกี้ปีนี้เลยกูทุลีละไรสารลูไอ้ละมันยันแน่หน่วยอะไรตัวอุลีเนี่ยตัวไรสารเลยเฉยมายันแน่หน่วยกันไอ้ยันโตเลยด้วยล็อกกี้ปีนี้มาลงว่าตัดพักกันแค่จวนจีนเราโตละพี่แต่ตัวพายตังลูกเนี่ยเนี่ยสุดล็อกยูเนี่ยนั่นเนี่ยขวาเลยแต่ปีนี้เลยยูเปียวยูเลยลูกเนี่ยแต่ปีนี้เลยบ้าตัวตั้งยาวท่าเลยตั้งยาวตัวอะไรบ่ตัวล็อกกี้ปีนี้มาอ้าวมาตัวไอ้แต่ต้นต้องสร้างงานในเหล่าเจ้าหลายโอ้เราเลยเชื่อมาตัวไอ้แม่ตะคุ่มมาเดี๋ยวบ่เนาะไอ้แม่ทำมาพาเที่ยวได้สุดหรอวิปผิวเส้นเส้นเนี่ยอภัยเดียวกันยันนั่นหน่วยเปลี่ยวเลยแต่มิ้งเลยตาธนาพี่วัวเชียงยาวปีหรืออ้าวเปลี่ยวเลยขาจรมยันนั่นหน่วยก็ตู้มีดูเปลี่ยวปีมายังคงอ่ะพูดทางพิยากายังคงอ่ะยันนั่นหน่วยรวยสัตย์ชี้เกเรบ่เนาะอาจารย์มรุปูทางพิยานามาเองแต่ลงหัวเวลายเตะตัวมีบ้าเลยแต่มิ้งเลยเนี่ยเจเน่ไต่ไม่ไล่เนี่ยปีเดียวบ่เนาะอ้าวเลยยังคงยาวตัวได้เชียงมาเลยยันนั่นหน่วยคงจะเด้งอ่ะไอ้ยังกูจ่อจ
ထားလုံးနေတဲ့တွားတွားပြီးတော့နေနေဖျားဝဲပြူတယ်ဆူတောင်းနေပေါ့မျက်နှာနဲ့ရဲ့မျက်နာမြင်ရတဲ့လူတိုင်းမှာဟဲလာလိုက်တာချက်တည်းရှိလိုက်တာအိမ်ဒီရှိလိုက်တာဆိုပြီးပြောရလောက်အောင်ထိကုန်မှသူ့ရဲ့မျက်နာလေးကအိမ်ဒီအပြည့်နဲ့လာပပြီးစုံနေပေါ့နော်အဲ့ဒါတင်သူ့ရဲ့အတန်လေးကဆိုရင်ခြုံမြပြီးတော့မှလူတိုင်းကအနဝင်ခြုံလိုက်တာသူ့ဖျားရှိခိုးတဲ့အတန်လေးတွေကစိတ်ထဲမှာတာယာလိုက်တာဆိုခံစားချက်မျိုးရအောင်ထိကုန်မှဖြစ်လို့မျက်နှာနဲ့ရာရန်ကုန်တဝိုက်မှာအရန်ကုန်နာမည်ကြီးတယ်တရက်မှာမြန်နှံွယ်ရဲ့နောက်ပိုင်းမှာထူးဆန်းတဲ့မြန်နှံနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကလူတွေပါဆက်ချားတယ်မှာပြောလာကြတယ်။အဲ့ဒါဘာဖြစ်တာလဲဆိုတော့တရက်မှာမြန်နှံွယ်ကအဲ့လိုပဲဘိုးတထောင်ဖះကနေသူကနေတိုင်းတွားတာကိုဖះရှိခိုးပြန်လာတဲ့အချိန်မှာညနေဆောင်ဆိုတော့အဲ့မှာလူပြက်တယ်။လူပြက်တဲ့အချိန်မှာမြန်နှံွယ်ကလည်းတယောက်ထဲနားလျှောက်လာတဲ့အချိန်မှာအမူဓမာ၃ယောက်ဒုစရိုက်တစ်ပါး၃ယောက်နဲ့စုံနေပေါ့။အဲ့မှာအမူဓမာ၃ယောက်ကကောင်းမလေးချောချောလေးနေတဲ့အခါကျတော့မြန်မာဆက်ကနေတာလို့ပဲထိကပါကြီးကပါလုပ်ပြီးတော့နောက်ဆက်ကြတယ်။နောက်ဆက်ကြတဲ့အချိန်မှာအမတော်မြန်နှံွယ်ကပုံမှန်တိုင်းပဲကိုလန်ကိုတွားကြပါငါလဲငါလန်ငါတွားမယ်ငါ့ကိုမနောက်ရှက်ပါနဲ့လို့ပြောပေးမယ်အဲ့ဒီအမူမာတောင်းကဆွဲလာရန်လာတယ်စပြီးတော့လှုပ်လာတယ်အမျိုးသမီးလေးတစ်ယောက်ထဲလူပြက်နေနေရမှာယောက်ျားလေး၃ယောက်မူးနေတာဆိုတော့သူကလည်းလှုပ်ချင်တာလှုပ်ကြည့်ရပါတော့လှုပ်လို့ရမလားလို့အဲ့ချိန်မှာအမတော်မြတ်နဲ့ွယ်ကသူ့ကိုကိုတိလေးယောက်စော်ကားလာတာဖြစ်တဲ့အတွက်သူ့ရဲ့ပညာကိုပြရတော့တယ်ဘာဖြစ်သွားလဲဆိုတော့အမတော်မြတ်နဲ့ွယ်ရဲ့ရှိမှာလုံးဝမိကိုမိလုံးကြီးတွေအများကြီးပေါ်လာပြီးတော့မှနဂါကြည့်ကြည့်နှကောင်ကအမောက်ကြီးထောင်ပြီးတော့မှပေါ်လာခဲ့တယ်ပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီ၃ယောက်ကဒီမြင်ကွင်းကိုမြင်တဲ့အချိန်မှာမောက်လျက်တာလဲကြပြီးတော့မှဒူးထောက်ပြီးတော့မှငိုယိုတောင်းပန်ပြီးတော့မှခွလုတ်ပေးပါဆိုပြီးတောင်းပန်ပြီးမှထွက်ပြေးသွားကြတယ်ဆိုပြီးတော့မှဒါပြောစကားရှိကြတဲ့တန်တာကြီးပေါ့နော်အခါကျတော့အလုံးလည်းပဲအမတော်မြန်နန်းတွေကလောကီပညာရည်တွေတက်တဲ့ရုပ်ပြောင်းရုပ်လည်းလှုပ်တက်တယ်ပေါ့နော်ပြီးတော့အမတော်မြန်နန်းတွေကတိုက်ကလာတာတိုက်ချုပ်လည်းဖြစ်နိုင်နေတိုက်ကမှာရိုးရိုးတိုက်ကလာတာမဟုတ်ဘူးတိုက်တစ်ခုလုံးရဲ့အချုပ်ပေါ့နော်ပြီးတော့အမနဲ့မြန်နန်းတွေမှာအမတော်မြန်နန်းတွေမှာညီမနှစ်ယောက်လည်းရှိနိုင်နေအဆောက်အအောင်နဂါးတစ်ခုနှစ်ကောင်ပေါ့နော်နဂါးနှစ်ကောင်ရှိနိုင်နေပေါ့အားကြောင့်မလို့အမတော်မြန်နန်းတွေဆိုရင်တွားမဲ့ထီချားနဲ့ဘာလို့လဲအဲ့လိုမျိုးပေါ့နော်ဂုံတည်င်းတွေကအဲ့လိုလူတွေကပြောလာကြရပေါ့အဲ့ဒါတွေမကအောင်အမတော်မြန်နန်းတွေကအဲ့ဒီရန်ကုန်မြို့ကိုပြောင်းပြီးနောက်ပိုင်းမှာပဲမဟာအစိမ်းအောင်ဒီ whisphew စင်ကြအဖိုးကြီးနဲ့သူအိမ်မက်ထဲမှာတွေ့ပြီးတဲ့နောက်မှာပေါ့နော်ဒီအမတော်ကသူဒီအစိမ်းအောင်ဝစ်စုံတစ်ခုလေးပေါ့နော်ဒါဆိုတိုက်နန်းရှင်နေဝတ်တဲ့ဝစ်စုံဆိုလူတိုင်းတိကျလိမ့်မယ်နော်အဲ့တော့တိုက်နန်းရှင်နေဝတ်တဲ့ဝစ်စုံဒီအစိမ်းအောင်ဝစ်စုံကိုပဲအငဲနဲ့နစ်ချိုက်စွာဝစ်ပြီးတော့မှနေထိုင်နေပေါ့နော်အားဒါမလို့သူ့ကိုတွေ့လိုက်ပြီးဆိုရတဲ့မီနီမီလေးတစ်ပါးတိုက်နန်းရှင်နေတစ်ပါးအပြင်ဘွားမှာလက်တွေ့လိုက်ရတယ်လို့ကိုခန်းစားရလောက်တယ်ပေါ့နော်ဒါတွေမကပဲနဲ့အမတော်မြန်နှံွယ်ကနောက်ပိုင်းမှာဆိုရင်ဒီသူ့ကိုပေါ့နော်ဒီအိမ်မက်ပေးတာတွေရပြီးတော့တိတ်ဘွားကအမတွေပေါ့နော်တော်ဆက်တဲ့လူတွေရဲ့အိမ်မက်ပေးချက်တွေအရာဆိုရင်အမတော်မြန်နှံွယ်ဟာမြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့ဇေဒူတော်တွေအမတော်ပြက်စီနေတဲ့ဟာတွေကျိုးပဲ့နေတဲ့ဟာတွေကိုပြုတ်ပြရမယ်ဆိုပြီးအိမ်မက်မဲ့တဲ့ခါကျတော့မြန်မာနိုင်ငံတနိုင်ငံလုံးကိုလဲပတ်ပြီးတော့မှအမတော်မြန်နှံွယ်ကဇေဒီတွေကိုပြုတ်ပြင်းနေပေါ့နော်အဲ့လိုပြုတ်ပြင်းပြီးလုံနေတဲ့အချိန်မှာဒုတိယကမ္ဘာစစ်ကြီးကစလာခဲ့တဲ့1940ခုနှစ်ကြုံနောက်ပိုင်းမှာမြန်မာနိုင်ငံမှာလည်းဒုတိယကမ္ဘာစစ်ကိုခံရတဲ့အခါကျတော့ဒီအမတော်မြတ်နဲ့အရန်ကိုကြိုက်နေတတ်ခဲ့တဲ့ဒီဗုဒ္ဓထောင်ဖရာကြီးပေါ့နော်အမြဲတမ်းကိုးကွယ်တဲ့ဗုဒ္ဓထောင်ဖရာကြီးကစစ်ဘေးဒဏ်ကြောင့်မလို့ဘုံထိပ်ွားခဲ့တယ်ဘုံထိပ်ွားတော့ဒီဖရာကြောင်ကြီးပျက်စီးသွားတော့အမတော်မြတ်နဲ့အရန်ကိုစိတ်မကောင်းဖြစ်ရတယ်ပေါ့နော်အဲ့ဒီအချိန်မှာအမတော်မြတ်နဲ့ကစုတစ်ခုကိုတောင်းတယ်ဒီပါစုတောင်းလိုက်တော့ဒီဗုဒ္ဓထောင်ဖရာကြီးကိုပြန်လဲပြုပြင်မှုမှန်ခွင့်ရတဲ့အချိန်မှာအဓိကဒါကာမကြီးအနေနဲ့ပေါ့နော်အဲ့လိုမျိုးမာတီပြီးတော့မှလူတိုင်းနိုင်ရပါလို့ဤလိုဆုတောင်းတဲ့အချိန်မှာတရက်မှာအမတော်မြတ်နန်းနယ်တို့ရဲ့အိမ်ကိုအမျိုးသမီးနှစ်ယောက်ကထုတ်တည်ယူပြီးလာခဲ့တယ်။အဲ့ဒီအထုတ်တွေကဘာတွေပါလဲဆိုတော့ကြောက်တံပရံများဒုတ်တွေကိုအမတော်မြတ်နန်းနယ်ကိုလာပြီးတော့မှကတော့ပေးသွားခဲ့တယ်။အဲ့ဒီအခါကျမှအမတော်မြတ်နန်းနယ်ကဒီကြောက်တံပရံများဒုတ်တွေအကုန်လုံးကိုဒီဗုဒ္ဓထောင်ဖျားကြီးကိုပြုပြင်မှုမှန်မှုအတွက်ဆိုပြီးပြန်လဲမာတီပြီးလူတိုင်းနိုင်တဲ့အချိန်မှာရန်ကုန်တမြို့လုံးခိုးလေးတကျော်ဖြစ်ပြီးတော့မှအာကြီးမအောင်ပါရမီရှင်မလေးနော်လူအလောက်တောင်လူတိုင်းနိုင်နေဆိုတာနေတော့တော်ရုံလူတိုင်းနိုင်တာမဟုတ်ဘူးအများအားကြီးပေါ့နော်အဲ့လိုလူတန်းလိုက်တာဆိုတော့လုံးဝဖိတ်ဖိတ်တောင်းအောင်နာမည်ကြီးသွားခဲ့ပေါ့နော်အဲ့လိုနဲ့1955နောက်ပိုင်းမှာကျတော့အမတော်မြတ်နန်းတွေကအဲ့လိုပဲပေါ့ခါတိုင်းလိုပဲဖះအကြောင်းတဲလိုက်အဲ့လိုလှုပ်လိုက်နေသူကသာသနာပြုနေကြရပေါ့နော်တရက်မှာသူ1955နောက်ပိုင်းတော့အမတော်မြတ်နန်းတွေကဘုတော်ဖះကိုမရောက်လာခဲ့တော့ဘူးဘာလို့လဲဆိုတော့အမတော်မြတ်နန်းတွေကဒီအိန္ဒိယကိုသူ28ရက်ခရီးထွက်သွားခဲ့တယ်ပေါ့နော်အိန္ဒိယဗုဒ္ဓဂါရာပေါ့နော်ဗုဒ္ဓဂါရာဆိုတာဖះမွေးဖွားခဲ့တဲ့နေရာပေါ့နော်အာလုံးလေးကြီးတဲ့အတိုင်းမြန်မာလူမျိုးဗုဒ္ဓဘာသာလေးဆိုရင်ဖះမွေးဖွားခဲ့တဲ့ဒီဗုဒ္ဓဘာသာလေးဗုဒ္ဓဂါရာလေးကိုတွားပြီးတော့မှလိလာတွားပြီးတော့မှခုမြရတာတနေ့တကြရပေါ့နော်အဲ့ခါကျော့အဲ့ကိုလည်းမမမြန်နန်းရလည်းတွားတယ်တွားပြီးတော့မှသူပြန်လာတဲ့အချိန်မှာချောင်းဆိုးပန်းနာယောဂဖြစ်တယ်ပေါ့နော်ပန်းနာရင်ချက်ပေါ့ချောင်းနေဆိုးတယ်အဲ့လိုနဲ့ပဲသူမက1958ခုနှစ်မှာဒီဖေဖော်ဝါရီလထဲမှာ
กวนนวากันเลยปะเนาะเอออาม่าเราเนี่ยนั่นเว้ยตะไม้ช่างเลยย่ารอตาตะไม้สาวดียาลีลาท่าได้วิดีโอลีดียากลีน่าดีตีเราโก้ถึงไงจิโนโก้แต่เส้นเปลี่ยนเลยจะเป็นจีฟิตได้ปะเนาะอาม่าเราเนี่ยนั่นเนี่ยที่พี่เอามาเลยดีမင်းသမီးလေးပေါ့နော်အမတော်မြတ်နဲ့နဲ့လေးကုန်နေတဲ့ကအရန်ကိုကြော်စော်ပြီးဖះအမအကြောင်းအမဆိုတော့ကြံခဲ့တဲ့အခါကျတော့ဒီအမတော်မြတ်နဲ့နဲ့ကိုဂုံဖြူတဲ့အနေနဲ့ဒီခြွေတော်ကုန်ဘာလို့ခြွေတော်ကုန်ရောက်လို့ဘိုးတောင်ဘိုးထောင်စီတော်ကခေါ်တခေါ်ပကပေါ့နော်ခေါ်တမဥခေါ်တပ sorry ဥအောင်စုဆိုတဲ့ခေါ်ပကပေါ့နော်ဒီအမတော်မြတ်နဲ့နဲ့ရုပ်ထုလေးကိုအဲ့လိုဖះကိုရှစ်ကုန်းနေတဲ့ပုံစံလေးပေါ့နော်အဲ့လိုရုပ်ထုလေးထုပြီးတော့မှကိုဘာလို့မျိုးအော်ပြောမယ်ဆိုဂုံဖြူထားခဲ့တယ်ပေါ့အထိမ့်မန်းနေနဲ့အဲ့ဒီအချိန်မှာလူတွေကအမတော်ကြီးပြူစရာကောင်းလိုက်တာကြီးညိုစရာကောင်းလိုက်တာဆိုပြီးတော့မှအဲ့လိုလာပြီးတော့မှပန်းတွေဆက်ကြတယ်ကရော့ပန်းတွေဆက်ကြတယ်အမတော်ကအမတော်မျက်နှာတွေကနွားနို့ကြိုက်မှန်းသိတဲ့အခါကျတော့နွားနို့တွေဆက်ကတ်ကြတယ်အဓိကကတော့တိုက်နှန်းရှင်ဆိုတော့ပန်းမျိုးအမျိုးအနွယ်တွေတိုက်ကြိုးတိုက်နယ်ရှိတဲ့ဟာတွေကလာပြီးတော့မှတိုက်ကြိုးဖျက်ကြတယ်ဆူတောင်းကြတယ်ပေါ့နော်အဲ့လိုမျိုးလှုပ်ကြရင်းနဲ့မှနောက်ဆိုအမတော်မျက်နှာတွေကအရန်ကိုမှလူတွေကလိုနတ်တပားလိုမျိုးကိုကိုးဝယ်ရပြီးတော့မှအားကိုမှဆူတောင်းပြည့်တဲ့အဲဒီပြောမယ်ဆိုတော့ကျောင်းအမကြီးကနေအခုလိုလူတွေကိုးကွယ်ရတဲ့အထိဘုံတကိုးအချိန်ကမြင့်မာတဲ့အမျိုးသမီးတစ်ယောက်ဖြစ်ခဲ့တာပေါ့နော်သူခိတုခါတော့ငါဆိုရင်လည်းပညာတတ်တဲ့ပညာတတ်အမျိုးသမီးတစ်ယောက်ပဲပေါ့နော်အဲ့တော့ဒီနေ့အခုဆိုတော့မတော်မြတ်နယ်ကငကိုရဲကလိုပဲတိုက်နှန်းရှင်ဆိုတော့အခုချိန်မှာတော့တိုက်ထမ်းမှရှိနေမှာပေါ့နော်အဲ့တော့တကယ်ကျွန်တို့လည်းဒီကြောင်းလည်းပတ်သက်ပြီးတော့မှပို့တိထားရညာရှိကက်သရီနာရဲ့ဒီ comment လေးမှာဝင်ပြီးတော့ဆွေးနွေးပေးနိုင်ပါတယ်ကက်သရီနာပြောတဲ့အကြောင်းလေးမှာမားတာပါဝိုင်းလေ comment မှာဝင်ပြီးတော့ထားပြဆွေးနွေးနိုင်ပါတယ်ရှင်ဒီနေ့ကတော့တကယ်ကျွန်တို့ရဲ့အပေါင်းဆုံးဆုံးအမတော်မြတ်နယ်တိုက်နှန်းရှင်တိုက်ချုပ်အမတော်ရဲ့အကြောင်းလေးကိုကလီနာတည်တလောက်လေးတစ်စစ်ပြန်လေး share လုပ်ပြီးတော့မှပြောပြပေးတော့ခြင်းဖြစ်ပါတယ်ရှင်ကလီနာပြမဲ့ friend က cash ဖြစ်ပါတယ် cash ရဲ့ video file လေးကိုခုလိုနားထောင်ရတာကြိုက်နေတတ်တယ်ဆိုရင် page လေးကို follow လုပ်ထားနိုင်ပါတယ်ကလီနာပြမဲ့ friend မှာ youtube channel ကြီးလေးရှိလို့ youtube မှာကတလီနာပြမဲ့ friend လို့ရိုက်ရှာပြီးတော့မှလည်း youtube မှာ subscribe လုပ်ပြီးတော့ update ကြပါအောင်လို့တောင်းဆိုချင်ပါတယ်ရှင်အဲ့တော့နောက်ထပ် video တစ်ပုတ်မှပြန်တွေ့ကြမယ်နော်အဲကလီနာအခုလိုမျိုး video file လေးကိုတငယ်ချင်းတို့ကဘေးမှာပေါ့နော်တငယ်ချင်းတယောက်ကအပြင်းပြလာတယောက်ပြနေမျိုးဖုန်းလေးဘေးမှာချပြီးတော့နားထောင်လို့ရအောင်တင်ဆက်ပေးနေခြင်းဖြစ်ပါရှင်အားလုံးပဲတတ်တာကတလီနာ be my friend